အလီသောပါ DMG ရဲ့အပယ်စိန်သတော်ရုတ်တဲ့ထုံးလုံးအစီစဉ်ကနေကိုဆိုပါရီရခိုင်ပရီတော့မှာဖရိုက်ပြနေွယ်အဖရိုက်ပြတီနဲ့တိုင်ဝမ်သားလူမျိုးစုတစ်အ entin ကို DMG သတော်ဌာနကနေရခိုင်ဘာသာနဲ့ထွန်ဟဲတော့စာပီလာဝိုဖရိုက်ပါရီအိတဘဲတော့စာပီလာဝိုသတော်ဒီကတော့ခါ side view ရွှေမောငယ်နေဆဲကုံတွေဝေလုံးငယ်ဇာပိုင်စိန်ခုံမှုန်တိရှိနေပါလေလုံခရိုစိတ်ရှဇော်နဲ့တာဝယ်ထဲဆောင်ခွန်ရရှိဖို့ရခိုင်ကဆရာဆရာမှာဒီတောက်ဆုံနေခဲ့ပါရီ ရခိုင်ကရိုးရာကရင်တဲ့လာမှုလုံငယ်မပြောက်ွေဖို့ထိမ့်သိနေွယ်လူပြေအကောင်ကိုလေတွွန်ဆားပိလာဖို့ဖိုက်ပါရီစိုက်တွရွှေမောငယ်နေစဲကုံတွေလိုငယ်ဇာပိုင်စိန်ခုံမှုတီးရှိနေပါလေစိုက်တွမျိုးနီရွှေမောငယ်နေစဲကုံတွေစခဲကဏီအယွန်ခါကဘင်္ဂလားဒေ့ရှ်နိုင်ငံကိုတလာမာนครကုံတင်မှုလုံနိုင်ခါကလေးတော့လာရှိမှာတလာမာတကင်ရာကုံတင်နိုင်ရလို့သိရပါတယ် လာရှိဘင်္ဂလားဒေ့ရှ်နိုင်ငံကိုတော်ပိုပို PCT ကိုတောက်ကူကနေဝီလန်ကောင်နဲ့တွန်ခဲပရီဂေစိုက်တွေ့ရွှေမော့ကဲစိတ်ကဲမှာစိုက်စီခင်မရီဇော်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဖာကိုထောခော့ခော့ရာခဲ့ပါရီကုံကာဒီနေတွန်ပိုကဲရေကုံစိုက်တွေ့ကာလင်ကစိုက်ကောင့်စီစိုက်ဆေရေဂိတ်တီမှာစိုက်ဆေမှုများပနာအရှင်ကဲကရာဆိုနဲ့ကုံပေစီတျှုတ်အပြားစီရှီဆိုရိုကောင်ကုံလဲကိုမတုံမင်းနဲ့နေစဲကုတ်သေးရေဖရိုက်တယ် တ <committee> ောင်ကုန်ကနေဆိုင်တွေကတဆော့ဘင်္ဂလားဒိ ష్ ကိုတော်ပုံးနေကြစော့ဖိုက်ပါရဲ့အခုကတော့ကုံပအနေပိုက်ပြန်ပါလိ့ဘန်ဘလီကျေတာလာမနာလောင်နီလို့တော့ထောက်ထွက်ခါထွက်ရယ်မထွက်မှာမပိုက်လို့နေရဟူအကြီးကတော့မကြီးစီရဲ့မကြီးစီရဲ့အုံးကြီးရဲ့မမြင်ရှင်းလီပါလို့ပို့ရပါတယ်ဟောဘူလောလောတယ်မပေါပုံလည်းမကြ လာရှီရရှိုငါတီကိုမောင်တော့ကုံသေးရဲစခေကဏီမတော်ပို့ပေးနေစိုက်တွေ့ရွှေမောကေကုံသေးရဲစိတ်ကေကဏီတုံပို့ဖို့စိုက်ကောက်စီကခေါ်ပူထားသောပါရပရိကေနဖားကုတ်တင်မုံပူလုတ်သောမှာစိုက်ကောက်စီတင်မဲ့ထားရဲဒေါ်လာပောက်စီနဲ့ပရောပါပောက်စီကိုဟာမှုရှိနေဆိုတီဘင်္ဂလားဒိရှ်ဖာကပေးစီလာခင်မုံကဲတဲ့ထားသောလိုကလုံငွေရှော်တီအတော်တော့ခိမကိုင်းပဲဖိုင်းနေခဲ့တဲ့လို့ကုံသေးတီကပရောပါရဲရပိုင်းနေစဲကုံတင်မုံတီအလုံးနေလာရဲအတော်နဲ့ ကုန်တေရီစခင်းကိုတနင်္လာစားဝဲနေရက်အတော့ရော့ကဲနေရက်အလုံးသမားတီးမှထိခိုက်မှုတိပြိုင်လာပါတယ်။မင်းဝင်ရအောင်တဲ့ရှင်ရရတော့ကျွန်တော်အဆင်တော့မပြဘူးကွာ။အဆင်ပြေနေမယ်လေကျွန်တော်ကတော့နေလုံးနေစားသလိုတာတာပြရမလားဒီကအဆင်အဆင်ကလေးဒီလိုလုံးနေရတာဘာရံရံနေရအပ္ပံရံနေရတပြားမရရနေနေရှိပါဗျာ။ခုနိုင်တော့ကတော့ပိုးလို့ခက်ခက်တယ်ကွာ။ပိုးတော့ကတော့ပိုးလို့ခက်ခက်တယ်ဆိုတော့ခုကပိုးတော့ကပြုံစင်းလို့နေကအရင်တည်းတော့ကျွန်တော်ပတ်စံကချာတော့များဘူး။ အဲ့စတဲ့တောင်းကြလို့ကျွန်တော်တို့မိသားစုနဲ့ဆိုရင်ဒီနေ့စမလုံးမဘူးကအဆင်ပြေလို့စိုက်တွေ့ချွေမောကဲနေစဲအကုန်တွေစိတ်ကဲမှာအလုံးလုံးနေရလို့အများစုသောအယွန်ခါကတနင်္ကိုလောအားခတပေါင်းကြအထီရာရှိကဲပိကဲလာဟိမှာတော့ပုံမဲ့ဝောင်းငယ်မရှိဘဲဖိုင်းနင်းကဲပါ2023ခုနှစ်အေပီလာကနေဇလိုင်လာအထီလေးလားတာအတော်မှာ မောက်ဒေါ်ကညောရှောင်းနေစဲကုန်တွေရရှိခင်းတဲ့စိုက် duit ရှင်မော့ကဲစိတ်ကဲနှစ်ခုပေါင်းအမေရိကန်ဒေါ်လာ၄.၃လေငါသိန်းလောက်ရာကုန်တင်နိုင်ခါရီလို့သိရပါ යි ရိုးပမာနာသောဘရိခရီ2020နဲ့2023ဘယ်ဒါနိုင် အေဗီလာကနေဂျလိုင်းလာအထိကိုုံသိမူးတင်ဖို့စီတန်ဒသမငါးတိုက်ရှိခါစုံနဲ့နိုင်ရှင်ဖို့ဆိုကေခရော့စီရာခိုင်လုံးအထိကြာဆုံခပါရီရွန်အဘရောမောင်တော်နေဆက်ကိုုံတိရီစခဲမာလီတော့ဘင်္ဂလားဒေ့ရှ်နိုင်ငံကိုပီစီလာကျေတီဝါတော်ပေါ်နေပြီကအစိုင်းကုံသိမူးဆိုနေပါနေဝေလို့ကိုုံတိဒီကပြောခဲ့ပါရီ လုံခုံဆိုင်ခြားゾနဲ့တာဝယ်ထဲဆောင်ခေါ်ရရှိဖို့ရခိုင်ကဆရာဆရာမှဒီတောင်းဆုံနေခဲ့ပါရယ်ရခိုင်ပြည်တွင်းကပင်လယ်ဝင်ထဲဆာဆာမတ်တီလုံခုံဆိုင်ခြားゾတာဝယ်ထဲဆောင်တဲ့ဖို့အတွက်ဝိုင်းဝန်းဆောင်လို့ပြခဲ့ဖို့တောင်းဆုံနေခဲ့ပါရယ်ပြီးခရယ်စက်တင်ဘာ6ខែနေ့ကရသတောင်မှုနဲ့တွဲမပေါင်းလို့ကြိရာကဆာမဒိုနှာရုံတွေအသေးဖိတ်ခဲမှုနဲ့ပေးတဲ့ပြီးကရခိုင်ကဆရာဆာမတ်တီမှစိုးရိမ်မှုတွေဟိနေခဲ့ပါရယ် ဝိလံခဘော်ရေကြေးလက်ဒေသတီမှာတာဝန်ချနိုင်တဲ့ဆာဆာမတ်တီအနေနဲ့တွားရိလာတွေမှာလုံခုွေးနေပဲ့တဲ့လို့စိုးရိမ်မှုတွေရှိနေတဲ့အတွက်သဆိုင်ရာတာဝန်ဟိသည်တင်ပေသူတီကဝိုင်းဝန်းပိဖို့လှုပ်လှနေခဲ့ပါတယ်။လာဟိရခိုင်ပြည်အတွန်းစိုက်ောက်ဇီနာတို့ခိုင်တက်တော်အေရို့မှာအစိုးရနဲ့ပိုင်းဖိုက်နေပြီးခါဆာဆာမတ်တီလုံခုွေးအတွက်နှဖလုံးကကူညီပိစီဆောင်ရဲလို့ဆာဆာမတ်တီကပရဆိုထားခဲ့ပါတယ်။ ဆာဆာမာဒီမှာလာဇာနနဲ့တင့်တယ်လာတော့တာဝန်ကြတာဒေသတိကိုလောက်ရောက်ပြီးကတာဝန်ထဲ့ဆောင်နေရဆဖိုက်တဲ့အန္တနေထိုင်ရေးလုပ်ခေါကြီးတိကိုတွန်းမှန်ပြီးစီဆောင်ရဲလို့ကြောက်မှုမှုနဲ့အလေဒန်ပက်ဆာဦးဦးတီလာကပြောပါရယ်ပိုင်နိုင်ဝင်ထဲ့ဆာဆာမာတီနဲ့ပဲတဲ့ပြီးကတားဆိုင်သူကြီးအနေနဲ့လိုအပ်တဲ့ကူညီထောက်ပံ့မှုတိပြဖို့လိုအပ်တယ်လို့ခိုင်ပေလို့ဆိုင်ယာပန်ယာရေးကောင်တွေကတိုက်တွန်းထားပါရယ်မော်ဒော့ခရိုင်းမှာအာဆာအဖွဲလှချမုံကောင်တောတောင်ကိုအမေပူနေဝဲလူတိအခါတွင်းနေကြတာပါရယ် ရခိုင်ပြည်မောင်တော်ခရိုင်တော်အာသာဖွေးဝံဒီလှောင်ရှားမှုတီရှိလာနေသောကြောင့်တောတောင်တီးကိုအမိဘရုပနာလောက်ကင်ဆားဆောင်းနေတဲ့ဒေတာခန်ဒီသောအခါခဲဒီ프라이ပေါ်နေခဲ့ပါတယ်မောင်တော်ဘူးသီးတောင်နေစက်တော်မှာဘရိခရဲ့အော်ဂက်စလာကစားလို့အာသာဖွေးဝံဒီချိန်ဝံလာပရိရဲ့နောင်းမှာကြေရတချက်လာလာလှောင်ရှားမှုတီရှိလာတဲ့အတော့ဒေတာခန်ဒီသောတောတောင်တီးကိုလာရောက်ပနာဟွန်ရာဝါခုတ်ဖောက်ခုတ်ရဲ့အလုံးတီကိုလောက်ကင်ဖို့စိုးရိမ်မှုတီရှိနေခဲ့ပါတယ်ဘရိခရဲ့အော်ဂက်စလာစင်နရာနီညစာပိုင်းက မောင်တော်မရောက်ပိုင်းလောင်းတုံရာနဲ့ကရင်ရှောင်းရာကကာလန်ထမ်းမအာစာအဖွဲဝင်20ယောက်ကအေစီကားတစ်စီးကိုမိတိုက်ပိကဲစပယ်ကုန်းကြည့်ရွာကဒေတာခန့်2ယောက်ကိုဖဲန်ဆီးခေါ်ဆောင်လခပါရယ်စတေမာလာကိုရိုင်းနီကလည်းဘူးတီတောင်မြို့နယ်မိချောင်းကောင်းဆေးကြည့်ရာကရမီရဖားတယောက်ကိုအာစာအဖွဲကဖဲန်ဆီးလခပိကဲနောက်တနည်းမှာတီဆုံရည်ရောအလောင်းကိုတွေးရှိခါပါရယ်လာရှိဒေတာခန့်ဒီゾရာထိတ်မာတောင်စဇိုးရယ်နဲ့နေထိုင်နေရလေလို့ မောင်တော့မုန်ငယ်ရှောင်းမူစလင်ကျေးရွာကအမျိုးသားတရယောက်ကပြော့ပါတယ်မောင်တော့ခရိုင်တော့မှာရှိတဲ့ကျေး làng နေပြည်သူအများစုသောတောတောင်တီးကိုအမှီပြုပနာစိုက်ခုတ်ကွားခုတ်ဟောနာဆောင်ရဲ့လေယာလုံးငယ်ငါဖိုင်လုံးငယ်တီးကိုလောက်ကံ့ပေးပါတယ်သူတို့လောက်ကံ့စားတော့ नीय အနီးပယ်ဝဲွန်ကြောင့်ဒီမှာအာစာဖွေးဝွန်တီကလာလာလှူရှာဆိုသည့်ရှိလာနေဆိုပါအာစာအဖွေးဝွန်တီရဲ့စိုက်ကောင်စီထိန့်ရှုပ်ရည်နေမီတော့မှာလာလာလှူရှာနေခဲ့သော프라이တက်တော့စိုက်ကောင်စီအနေနဲ့ထိန့်ရှုပ်ပြီးဖို့လိုရဲ့တဲ့လို့နိုင်ငံရေးသမားတီးကပြောဆိုခဲ့ပါတယ် อาสาဖွေးစွာရသေးတောင်ဘူဒီတောင်မောင်တော်တွေသားမေယူတောင်กรော့နဲ့ဘင်္ဂလားဒေ့ရှ်နေဆက်မှာလှုပ်ရှားလေးရှိပါတယ်မြန်မာဘင်္ဂလားဒေ့ရှ်နေဆက်မောင်တော်တွေသားမှာဆိုက်ကောက်စီအေအေးအပါဝွန်မု슬င်လာနာကိုင်အဖွေဒီဖရိုက်တဲ့အာสา आर एसओ နဲ့အာสาခွေထော့အဖွေငဒီလှုပ်ရှားနေခဲ့ပါတယ်ပြိခါရဲ့ဇူလိုင်လ6ရှိုင်နဲ့6ကိုရာနီကဘူဒီတောင်မြို့နဲ့စိတ်ညုံဘရာအကာပြန်ကျောက်ဆာတိုင်းကြေရအနီမေယူတောင်กรော့မှာအာสาနဲ့အေရိုတိုက်ပွဲဖရိုက်ပွားခဲ့ပါဗွာခါပါတယ် ไซเบย์ชองสแกนကအင်ထာဦးဇီမရှိွေးမမာတီမှာဇာပိုင်စင်ခုံမူတီရှိနေခဲ့ပါလေရခိုင်ပြည်မှာအခေခံစားသောကုန်တီးအပအဝံကုန်စည်းနှုန်တိမောင်တောနေတဲ့အတော်ပြေတူတိအခါအခဲနဲ့ကုန်တွင်းနေရတဲ့အထေကအင်ထာဦးဇီမဟင်းတွင်စိုက်ဘေးချောင်အမျိုးသမီးတိမှာပို့ပြီးတဲ့အခါအခဲကုန်တွင်းနေခဲ့ရပါတယ်ကုညီထောက်ပဲ့မောင်တော်အဒီကမျှောကိုနေခဲ့တဲ့စိုက်ဘေးချောင်တိတွေကတကူရေအမျိုးသမီးစိုက်ဘေးချောင်မောင်ဆိုးမာတိမှာ စာဝဲနေရင်ကျဲမှာရင်ပိုင်ညာရေးပိုက်တိကို prele out ကုံရာကြပန်းအလို့ကိုလုတ်ကြမနာ pre show နေကြတယ်လို့ပြောဆိုခဲ့ပါရယ်အသောဆုံးစေကျော်အရေတော်နုနေဥသောလွန်ကားရဲ့နှစ်နိုင်ကအကရောအမျိုးမျိုးကအိမ်ဆောင် price သူနဲ့ကွာဆောင်ခပနာလာဟိမှာသာနေအောင်ဤကျဲမှာရင်ပိုင်ညာရေးစာဝဲနေရင် prele ပေါ်အတော်ပရန်အလို့ကိုလုတ်ကြမနာဝန်ဝေထားနေရတယ်လို့ပြောပါရယ်တတော်မှာပရန်လုံးအောင်ခါစရိဖြသာရှိုင်းထော်ရာဗနာအလို့သောပုံမှန်မဟင်းရင်အတော် အလုံးမလုံးရတဲ့နေသိမှာဆိုကြီးတနိမ့်တာဝဲရီကိုဖေရှောင်းပေါ်အခါခဲဟင်းရင်လို့ဒေါွန်နေနေဦးက proper ပါရဲ့မောင်ဦးမောင်တစုံဆိုင်ပိချောင်းစခန်းကအိမ်ထောင်ဦးစီးမဟင်းရင်တော်မြင့်မြင့်စင်ကလည်းသာသမင်းလင်းရောက်ဤစောက်ဝဲနေရင်အတော့အိမ်အကူလဝံဝဲရာဖွေနေရရင်လို့ proper ပါရဲ့ရေကလေးဖေသားအဆောင်မပဲတဲ့အတော့သာသမင်းတီကိုကြောက်ထုံလိုက်ရဆိုတီဟင်းရင်လို့စိုက်ပိချောင်းတော်မြင့်မြင့်စင်က proper ပါရဲ့အိမ်အကူလတနိမ့်ဝံဝဲငါထောက်ကျဲရာဟင်းဆောင်နဲ့မလုံးလောက်ရတဲ့အတော့ အရှင်ရရရရပြိုင်တောထေကိုဟောင်းခုငှာတာထော်ပြီး के စာဝဲနေရကိုဖရေဆောင်နေရရင်လို့လေဒေါ်မြင့်မြင့်တဲ့ကပေါ်ပြပါဗ ारे လာဟိမစိုင်ပိရှောက်တိတွေကဘာစာနေရခအစီဆိုင်ဒဘယူအေပအဖွေပါကလူတယောက်ကိုတလားမှာဖေးသား3000စီထောက်ပန်းငွေရဟိဆိုနဲ့လေပေးနေကြသောပါရောင်းထောက်ပန်းငွေတွေစာဝဲနေရင်ကျဲမှာရိပိုင်ညာရင်အတော့လုံလောက်မှုမရှိရင်အတော့အခေါ်အခက်တဲ့နဲ့ကုံနေကြသောဖရိုက်ပါဗ ारे စာဝဲနေရေဖေးဆောင်နိုင်ပေါ်တော့အင်ထော်ဦးစည်းမဟင်းရင်ဆိုင်ပေးဆောင်အမျိုးသမီးတီမှာကုံလာကြဘဲအလုံးတီကိုဟရာဖွေလောက်ကြိုက်ခဲ့ပြီကခောက်ခဲကရန်ဒတ်ဆိုလောက်ကြိုက်နေငယ်ရတယ်လို့ပရော့ဆိုခဲ့ပါရယ်ရခိုင်ကရူဘာကရိန်းချေလာမှုလုံးငယ်မပြောက်ခွေဖို့ထိမ့်သိမ့်နီဝဲလူတီအကောင်ကိုလေတွန်းစားပစ်လာဖို့프라이ပါရယ်အတဲခိုးစဲခနိုင်တဲ့အရင်ရင်တွေအဖိုးကားတို့ခါ ကရင်လုံရှိဒီကိုခွဲခရာစိုက်ပရာနေသောကိုတွေးမရာဆိုပါသူဆိုမရာဝုမရောမရာတစောစိုက်ပိရှောက်စကန်ကစိုက်ပိရှောက်ဥမုတ်စောစိန်ပရပိကေသူအသက်23နှစ်ကပန်းကရင်ထေလောင်းငန်းကိုလောက်ကြိုက်ခါစွာဖိုက်ပါတယ်သူအသက်50လောက်မှာအကရော့အမျိုးမျိုးကောင်ကရင်ထေလောင်းငန်းကို79လောက်ရန်နာခါစွာကနေအခုတဖန်ပရန်ပိကေကရင်ထေလဲမွန်ပညာကိုစားတန်လောက်ကြိုက်ခါစွာပါကရင်ထေလောင်းငန်းကို79လောက်ထိရန်နာခါစွာကနေ ဆန်ကြောအခုံမပရန်လိုလောက်ကြိုက်လာရဲဆိုစားကမေခွန်းထောက်ဆရာဖရိုက်လာပါရယ်လဲမွန်ပညာနဲ့ပုံဖော်ဖန်တီပူလိုရယ် கிர န်တဲလောင်းငန်းစွာရခိုင်ပရဲတွန်းပျောက်ွယ်လူနေပါဖရိုက်နေတဲ့အတွက်နဲ့သူမသိခမ်းမျိုးဆက်တိုက်လူငယ်ရှင်တီကို கிர န်တဲလဲမွန်ပညာကိုလက်ဆန်းကံပိခါရှံရဲအတွက်ကြောက်လို့ဆိုပါရယ်ဦးလွဲကကိုတဲထားတဲ့ပညာကိုဘို့လူမျိုးတွေကိုပညာအမွေပိတ်ခေရှင်သူတို့အူလေဦးလေပညာကို ခုလေးကလည်း68နဲ့ဆိုရင်နောက်အလွန်ခိုင်ငောင်းနေပေါ်အဲ့ဒီရှိမှသူတို့ကလေးတွေပညာမျိုးစင်လိုက်ရင်သူတို့စီကအများဝေကင်လို့ရတယ်။ငါကဒီလိုပဲဦးလေးကဝှလေးကျင်ရတာပဲလေ။ပညာသင်မဲလူအများဆုံးလာခေပါ။ပညာသင်ပေးတယ်။ဦးလေးသင်ပေးရပေုံမျိုးစိုးသင်ပေးတယ်။ဘိုးကြီးခိုင်ပြေကမဆိုပြေကမဆိုပဲသင်ပေးရတယ်ပညာကိုပြည့်စီခေလို့ခုလေးကတမဲ့သက်ကိုအတင်းပါစောင်းနေတာ။ရန်တော့ ground day lemon ပညာဆိုင်ဝံစားရဲ့လူတွေကိုအခါခရင်ွယ်မຢູ່ရပြာ မရာဇိုဖောင်ဒေးရှင်း၏ကိုငင်းထောက်ပတ်မှုတည်နဲ့တင်းင့်ကိုလောက်အခါဖရိုက်ဖေးသာခနိုင်ထောက်လောက်ပြပြီးက கிர န်တဲလဲမွန်ပညာကိုတန်ကရာနင်းစွာဖရိုက်ပါရယ်။လိုင်းမှာဥမောက်ဆွဲစင်စွာမရာဇိုစိုက်ပီရှောက်စကန်က கிர န်တဲလဲမွန်ပညာကိုစိုက်ဝံဇရဲလူနှစ်ယောက်ကိုတာပြီးပနာ கிர န်ခွန် கிர န်ဗီဒီယိုဇရဲလူအုံသုံးဆောက်ပြည့်စစ်တီကိုပုံဖော်ဖန်တီးလိုဟင်းနေပါရယ်။ கிர န်ခွန်ကလုံးရရှိဖို့အတွက်အနိဆွန် கிர န်သုံးမျိုးကိုအုံပူပြီးကပရင်ဂရန်နန်ဆွဲ கிர န်ဖရောင်းဆွဲ ပိုပက်ကရောက်တာစရယ်အစံခနိုင်စန်းလာလောက်ပြီးခံမရကြိုက်လိုက်ရှုံးမို့ရိခရင်ခွန်တလုံးကိုရရှိစွာလို့ဆိုပါရယ်အစိ့တွေကတော့တောင်းရရတဲ့တည်ဆုတွေကိုဒါဆိုတော့အစက်တည်ဆုကိုတော့နဲ့တောင်းရရရှာရပြရတော့ပြရတာနဲ့သူချိန်ဆေးကလည်းမနေတော့ဘူးရခိုင်မှာအရန်ကမဟုတ်တော့ဘုသိတော်မရဦးမမ်ဘရာမရေပုံအဲမရုံးနေတီကာထွက်တဲ့ခရင်ဒီကိုအင်အုံအစော်ပရိဘောကပစ္စည်းတိအဖရိုက်ပုံစံမျိုးစုံဖန်တီးပြီးကေ ပရိုဒွန်သုံးဆုံမုန်လဲတွမ်းကျဲခါပါရဲရကလဲခိုက်ကာလာပရောင်းလဲလာမုံနဲ့အတူကရင်နက်ဖန်တီပူလုတ်တဲ့လဲမွန်ပရိဘူဂတ်တီကိုသုံးဆဲမုန်တိနဲပါလာရဲတောကောက်ရိုရာကရင်တဲလောင်းကမ်းမှာလဲတဖဲဖဲပျောက်ွယ်လာနေစွာလဲဖိုက်ပါရဲအစ်တဘအကျေမွန် DMG သုံးထွန်းဌာနခါနီတွန်စားတဲရောသက်အစီစဉ်စောအီမာဘယ်ပီဆုံပါပဲဂရီရှူအပီခါခဲ့တဲ့မိဖပရီတအပေါင်းရိုကိုလဲကျေးဇူးတော်ပါရီ နာအော်ပက်တီမာလေးစိတ်ဝင်စားဖို့ကောင်းဝေတဲ့တော်တည်နေတူဒီအစီအစဉ်မှာပရေလိုဆောင်ထွေးခဲ့ပါမယ်